စင်ကာပူနိုင်ငံမှာအတိုက်ကပံကျွတ်သားနာကျင်ခြင်းအတွက်တိုက်ကပံအနည်းခါးနဲ့ပခုံးနာတာညာတက်တာတိုက်ကပံပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပံအဖြစ်လူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဇံတိုက်ကပံမဲဆွယ်စည်းရုံးတာလည်းလုတ်ကိုလုတ်ရမှာပေါ့နော်ရွေးကောက်ပွဲကလည်းနိုဝင်ဘာ10ရက်နေ့မှာဖြစ်မှာဆိုတော့မဲဆွယ်စည်းရုံးခြင်းလုတ်ကိုလုတ်ရမှာသို့တော်လည်းဒီ COVID-19 နဲ့ပတ်သက်တဲ့ညွှန်ကြားချက်တွေနဲ့မမြင့်အောင်ပေါ့နော်နောက်ပြည်သူလူထုလည်းအနောက်ရှက်မဖြစ်အောင်ကျမတို့ကကားတွေကိုစတစ်ကာကပ်ပြီးတော့မှကားတန်းနဲ့လှည့်လည်တာဖြစ်ပါလေရှင့်တကားကိုလူ2ယောက်လောက်စီးပြီးတော့မှဒီကားတန်းနဲ့အလံညွှန်ပြီးတော့မှလှည့်လည်တာဖြစ်ပါလေကျမတို့ဒီ2020မှာကျမတို့စပီးတာထွက်တာပေါ့နော်ဒါပထမဦးဆုံးဝင်တဲ့အထူးလူရွေးကောက်ပွဲဖြစ်ပါလေဒါဒီကျမတို့ပါတီအတွက်အားဆန်းတာဖြစ်တယ်ပေါ့နော်ဒီပြည်သူလူထုထဲမှာပြည်သူလူထုထဲမှာကျမတို့ဘယ်လောက်ဆောက်ခံမှုရှိနေလဲဆိုတာရှုံးပြီးဖြစ်စဉ်နိုင်ပြီးဖြစ်စဉ်မဲတွေဘယ်လောက်ရလဲဆိုတာကျမတို့သိမှာဖြစ်ပါလေဒါအဓိကကတော့ကျမတို့ကဘယ်လောက်ရမလဲလို့တော့ကျမတို့မှန်းထားတာမရှိပါဘူးဘာဖြစ်လို့လဲဆိုတာပထမဦးဆုံးချင်းရွေးကောက်ပွဲဝင်ရတဲ့အတွက်ကြောင့်မလို့ကျမတို့ဖို့ဟာကအားဆန်းတဲ့ပွဲဖြစ်တယ်ပေါ့နော်နံပါတ်၁ကရွေးကောက်ပွဲပြီးသွားတဲ့အချိန်မှာဟိုနိုင်ရင်လဲမဲဘယ်လောက်နဲ့နိုင်လဲရှုံးရင်လဲမဲဘယ်လောက်နဲ့ရှုံးတာလဲအကီတူလူလူကြားထဲမှာကျမတို့ပြီးတော့ပါတီဆောက်ဆောင်နေတဲ့ပြည်သူတွေဘလို့များနေလဲဆိုတော့ကျမတို့သိရမှာဖြစ်ပါတယ်ကျမတို့ကဓမ္မနဲ့ကတော့ဒီလိုရွေးကောက်ပွဲဝင်လိုက်ခြင်းအားဖြင့်ကျမတို့ရဲ့လူတွေပေါ့နော်ကျမတို့ရဲ့ကိုယ်စလဲလောင်းတွေမြို့နယ်မှုဆောင်တွေပြီးဘဟုဘောတိုင်းဒေသကြီးတွေနဲ့မှုဆောင်တွေရောအတွေ့အကြုံရတော့မှာဖြစ်ပါတယ်ရှင်။နံပါတ်3ကတော့ကျမတို့ပါတီက10လကျော်ပဲရှိသေးရပေါ့နော်ဒီ10လအတွင်းမှာအများစုကတော့ကျမတို့ကိုဗစ်နဲ့အွန်လိုင်းနဲ့ပဲပြည်သူလူထုနဲ့ထိတွေ့ရတဲ့အချိန်မှာဒီလိုမျိုးရွေးကောက်ပွဲဝင်လိုက်ခြင်းအပြင်ပြည်သူလူထုနဲ့မျက်နှာချင်းဆိုင်ထိတွေ့တဲ့တကယ့်ကိုမြေပြင်ကိုထိပြီးမျက်နှာချင်းဆိုင်ပြည်သူလူထုနဲ့ထိတွေ့ခွင့်ရတဲ့အခွင့်အရေးဖြစ်ပါတယ်ဒါအကန့်အသတ်နဲ့တော့ရတာပေါ့နော် COVID-19 ကြောင့်မလို့အဲ့ဒါဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ရွေးကောက်ပွဲပြီးသွားလို့ရှိရင်လည်းကျွန်တော်တို့မြို့နယ်အသီးသီးမှာရှိတဲ့သူတို့ကြုံခဲ့ရတာတွေဘလို့ဖြည့်ရှင်းခဲ့ရတာလဲဟိုအသာချက်အားနည်းချက်တွေပါရှိခဲ့လဲပေါ့နော်ကျွန်တော်တို့ဘဟုအနေနဲ့လည်းကျွန်တော်တို့ဥဆောင်မှုကိုကျွန်တော်တို့ပြန်သုံးသပ်မယ်တော့တိုင်းဒေသကြီးပြည်နယ်အမှုဆောင်တွေအနေနဲ့လည်းသူတို့အနေနဲ့ဘလို့လုပ်ရင်ပိုကောင်းတာလဲဆိုတာပေါ့နော်ဟိုဘလို့လုပ်ခိုင်းရင်တော့ပိုကောင်းတာလဲဆိုတော့ဒီသင်ခန်းစာယူတဲ့ဟို exercise တွေကျမတို့ပါတီတွင်းမှာလုပ်ပြီးလို့ရှိရင်2025အတွက်ဒီထက်ကောင်းအောင်ကျမတို့ပြင်ဆင်သွားမှာဖြစ်ပါတယ်ရှင်